Can you sing Soft Kitty? Soft kitty, Warm kitty. little ball of fur. Happy kitty, sleepy kitty. Purr, purr, purr. You know, he can be a lot of trouble, but when I see him lying here asleep like this, I just think how easy it would be to hold a pillow over his face. ဒီတချင်းလေးက The Big Bang Theory ကြီးတဲ့ fan တွေတက်တော့မသိသူမရှိလောက်အောင်ကိုတစ်ခါနားထောင်ပြီးုံနဲ့ဗဇက်ဖျားမှာဆွဲတော်လောက်အောင်တာယာနာပြောပွဲကောင်းလာပါတယ်။ဒါကြောင့်လဲ Sharon အတွက်အိယာဝင်တေးတစ်ပုတ်ဖြစ်နေတယ်လို့ဆိုရပါမယ်။ဒီတချင်းကိုကြားမိပြီးတဲ့နောက်မှာတော့ကျွန်တော်မှအတွေးလေးတစ်ခုဝင်လာပါတယ်။ဒါကိုတချို့မိတ်ဆွေတွေလည်းတွေးမိမယ်လို့ထင်ပါတယ်။တကယ်လို့သားသမီးလေးမွေးခဲ့ရင်ဒီတချင်းလေးနဲ့ချော့သိမ့်မယ်ဆိုတဲ့အတွေးလေးပေါ့ဗျာ။ဒီမှာတော့စတာပါဗျာတကယ်မူရင်းအကြောင်းရင်းကိုပဲသွားရအောင်ပါ The Big Bang Theory မှာဆိုရင်တော့ဒီသချင်းလေးကို Sheldon အိတ်လို့အဆင်မပြေတဲ့အချိန်တိုင်းမှာ Sheldon ရဲ့အမေဒါမှမဟုတ် Penny ကိုဘေးနားမှာတီးဆိုပေးဖို့တောင်းဆိုလေးရှိတဲ့ Sheldon ရဲ့အိတ်ရဝင်ဒေးတစ်ပုတ်ဖြစ်ပါတယ်ဒီလိုတာယာနာပြောပွဲကောင်းတဲ့သချင်းလေးကြောင့် The Big Bang Theory ဟာတရားစွဲခံခဲ့ရပါတယ်ဘာကြောင့်ဆွဲခံခဲ့ရတာလဲဘသူကဘာလို့ဆွဲတာလဲမပြောရင်သချင်းရဲ့မူရင်းစင်းမြစ်ကိုပြောရပါမယ်တကယ်တော့ဒီသချင်းက The Big Bang Theory ရဲ့သူတို့ဖန်တီးထားတဲ့မူပိုင်းသချင်းမဟုတ်ခဲ့ပါဘူးအင်္ဂလန်နိုင်ငံသူဆရာမတစ်ယောက်ဖြစ်တဲ့ Eden Newlin က1938ခုနှစ်ကရေးဆက်ခဲ့တာဖြစ်ပြီးတော့ Sound of the Nursery School ဆိုတဲ့စာအုပ်ထဲမှာထည့်သွင်းခဲ့တာဖြစ်ပါတယ်ပရိသတ်တွေအားလုံးကတော့သချင်းကိုသဘောကျနှစ်သက်ခဲ့ကြပေမဲ့ Eden Newlin ရဲ့သားသမီးတွေကတော့မူပိုင်းခွင့်ချိုးဖောက်မှုဖြင့် BSc ကိုတရားစွဲခဲ့ပါတယ်BSc ဆိုတာကတော့ The Big Bang Theory ကိုထုတ်လွှင့်ခဲ့တဲ့ရုပ်သံထုတ်လွှင့်တဲ့ကုမ္ပဏီကြီးရဲ့နာမည်တူကောက်ပဲဖြစ်ပါတယ်။နောက်ဆုံးမှာတော့တရားရုံးကနေဒီသချင်းဟာအများပိုင် public domain ဖြစ်တယ်ဆိုပြီးတော့ဆုံးဖြတ်ခဲ့တဲ့အတွက် The Big Bang Theory လည်းလွတ်လပ်စွာသုံးပြခွင့်ရသွားခဲ့ပါတယ်။ဒါကြောင့်လဲ Soft Kitty သချင်းကိုအချိန်တစ်ခုထိနားဆင်ခဲ့ကြပြီးတော့ Sheldon အတွက်လည်းအေးအေးဝါခဲ့တာလို့ဆိုနိုင်ပါတယ်။ကဲဒီအားလေးကတော့ဒီလောက်ပါပဲဗျာ။အခုလိုစိတ်ဝင်စားစရာကောင်းတဲ့ရုပ်ရှင်တွေ series တွေအကြောင်းတွေနဲ့ review တွေနဲ့အတူနောက်ကွယ်ကအကြောင်းအရာတွေကြိုက်နေတတ်တယ်ဆိုရင်တော့ like and follow လေးလုပ်ခဲ့ကြဖို့ပြောချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ် Weiches Kätzchen, warmes Kätzchen, das nie und nimmer mört. Liebes Kätzchen, müdes Kätzchen, schnürt, schnürt, schnürt.